Ay, va. မင်္ဂလာပါဒီနေ့ကကိုဆိုင်နေဝေကမီနီဟုတ်တယ်အောက်မလေး sorry okay ကိုဆိုင်နေဒုတိယတစ်ခေါက်မြောက်ဒုတိယတစ်ခေါက်အားလုံးနှုတ်ဆက်သွားပြီဆိုတော့ဒုတိယတစ်ခေါက်ထပ်ပြီးတော့အားပေးအတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်အနေနဲ့တကယ်ကိုအရန်ကိုခွန်တာပါတယ်နောက်ထပ်တစ်ခေါက်ထပ်ပြီးတော့အားပေးကြတဲ့အတွက်ပေါ့နော်ဟုတ်တယ်ကိုဆိုင်နေလေးနဲ့ခွဲရပြန်ပြီဟုတ်တယ်ဒီညတခိုးညမနေ့ကလည်းအဲကျွန်တော်ဒီတတော်နဲ့မအိတ်ကြဘူးပေါ့နော်အိမ်ရှိတာမှပန်းတကူကျွန်တော်ကိုယ်တိုင်လည်းပြစ်တယ်ကျွန်တော်လည်းလိုက်ပြီးကောက်ကြည့်တယ်ဒါပေမဲ့တခုမှတခါတခုမှတော့မရဘူးသူများကြီးပဲရဟုတ်တယ်လွန်ခဲ့တဲ့3နှစ်တောင်းဆိုလို့ရှိရင်တော့မင်းဒီချိန်ဆိုငိုတာပေါ့နော်ကိုကားလေးပထမဆုံးကားလေးပြီးသွားတဲ့အချိန်ကျအခုကျနည်းနည်းတော့ခံနိုင်ရှိသွားပြီပေါ့အဲ့လိုအသေးကွဲသမားကြီးအနောက်အဲ့ခန်းလေးကိုရမ်းသဘောကျတော့ကျွန်တော်ရမ်းကြိုက်တဲ့ခန်းလေးတော်တော်လည်းဟိုကောင်းလေငိုခဲ့ရတဲ့ကားလေးပေါ့နော်ကျေးဇူးတင်ပါတယ်အခုကျွန်တော်ဟိုဒီကားလေးကိုနောက်တစ်ချိန်လွှင့်တဲ့အခါမှာလည်းနောက်ချိန်ထပ်ပြီးအားပေးကြရတဲ့အတွက်တကယ်ကိုဝမ်းသာပါတယ်တကယ်ကိုအခုကြည့်နေတဲ့တယောက်ချင်းစီအကုန်လုံးရောဒီမှာကြည့်နေတဲ့တယောက်ချင်းစီအကုန်လုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်တူတူကို invite လုပ်ပေးပါဆိုတော့ကျွန်တော်ကြည့်ကြည့်မယ်နော်တူတူကို invite လုပ်လို့ရလားကျွန်တော် page ကလွှင့်တာဆိုတော့တစ်ခါမှ invite တော့မလုပ်ဘူးဗျ so ဟောဟိုတစ်ခါ page ကပဲလွှင့်ဘူးတူတူဆောင်းဝီမေကိုဘလန့်ဘလိုပြန်ခေါ်ရမလဲခေါ်ပြန် sorry ကျွန်တော်ပြောဖို့မေ့သွားတယ်ခင်ဗျာဆောင်းဝီမေကိုခဏလေးနော်တူခဏ live လွှင့်မယ်ဆိုတော့ကျွန်တော်မပြောမိလိုက်တော့ခေါ်လို့မရတော့ဘူးထင်တယ်မိုးတဲ့အခန်းလေးကြီးမှာဆိုလို့ရှိရင်ဟိုပြောလို့ပြောရမယ်သူ့မှာပို့ပြီးတော့စိတ်နှစ်ကလာအချစ်ဖွဲ့လေးညင်းနဲ့မတူပုံစံချင်းပေါ့နော်ချစ်ဖွဲ့လေးညင်းညာမတူသူကကြမျိုးတိတ်ပြီးတော့ဟိုချစ်ရဲ့သားနဲ့ချစ်ရဲ့သားနဲ့ချစ်ပါတယ်လို့မပြောရတဲ့ feeling ပေါ့နော်အဲ့လိုမျိုးဒါပေမဲ့အပြင်မှာတော့အဲ့လိုမျိုးတော့အပြင်မခံနိုင်ဘူးချင့်ချစ်တယ်ပေါ့နော်ဒါလေးငိုရတာနေရစိတ်မကောင်းဘူးစိတ်မကောင်းနေဖြစ်ပြီးတဲရီကွယ်တော်သေးမမနေချူကိုလိုက်သွားလို့ဟုတ်တယ်အဲ့ခန်းလေးဆိုကျွန်တော်အဲ့ခန်းတက်ပို့ပြီးငိုတဲ့တခန်းဆိုလို့ရှိရင်ဟိုမှာဗာလဲကျွန်တော်တန်မန်းတကာကြီးကြားထဲမှာလေအဲ့ဆင်းဆိုကျွန်တော်ကက်စတင်ဝင်နေရကျွန်တော်အဲ့ဆင်းကိုစဝင်ရတာဆိုကျွန်တော်ဘာမှန်းမသိဘူး TV ရှေ့မှာဘာမှန်းဒါ TV ဖန်သားပြင်မှာမှာကိုယ့်မျက်နှာပါမှန်းဘလို့ပါမှန်းမသိသေးခင်အချိန်ကပထမဆုံးစောင့်ဝင်ရတဲ့အခန်းလေးပေါ့နော်အဲ့တန်တိုင်းကြားထဲကနေပြီးတော့ပြင်မှာအရင်အေးနေရအပြင်ကိုထွက်မလာပါနဲ့နေကြွယ်လို့ပြောတဲ့အခန်းလေးကတအားကျွန်တော် very seriously ရိုက်ခဲ့ရတာ yeah yeah ဟုတ်တယ်ဒီညတက်တိုက်ဒါလေးအမှတ်တရဖြစ်သွားပြီပေါ့နော်ဒုတိယအကြိမ်ပြရတဲ့အချိန်မှာတခိုးညနဲ့တိုက်သွားပါပေါ့နော်ဆိုတော့မနေ့ကလည်းတော်တော်နဲ့ကျွန်တော်အိတ်လို့မရဘူးအိတ်လို့မရဆိုကျွန်တော်ကလည်းဟို
လမ်းထဲမှာတော့မဟုတ်ပါဘူးကိုကိုအိမ်ရှိမှာပါကိုအိမ်ရှိမှာပဲအဲ့လိုမျိုးပန်းတကူပြက်တယ်ကောက်တာလည်းကိုတူမာတွေကိုအမတွေကောက်တယ်အနီများတီးတာတားရီတွေ့ရဝမ်းတာတော့မတွေ့ရတော့တဲ့ဝမ်းနေတယ်ဆိုတော့တိတ်မကြပါဘူးကျွန်တော်အခုဒေါင်းရင်မြပုံနေဘေးမှာစာရေးလုပ်ထားခြင်းနဲ့ဆိုတော့ကားလေးကတော့ကျွန်တော်ပို့ပြီးတော့ပို့ပြီးအားဆိုင်နေပါတယ်အရင်ကားတွေတည်းပို့ပြီးပို့ကောင်းလာမယ်လို့လည်းကျွန်တော်မျှော်လင့်နေပါတော့ဟုတ်တယ်အပြင်မှာတော့မြန်မြန်ချင်းချစ်တယ်ပဲအဲ့လောက်ကြီးမျိုးတိတ်မထားအောင်ခံစားရတယ်ဟုတ်တယ်လွမ်းနေရပြီအဲ့ဆိုနောက်နေ့ကြားလို့ရှင်လဲကျွန်တော်အခုကျွန်တော်ကားရိုက်ပြောင်းဝင်နေပြီဆိုတော့live လဲကျွန်တော်နည်းနည်းကြားမှာကျဲသွားမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပုံမှန်တော့ကျွန်တော်ဓာတ်ပုံလေးတွေကျွန်တော်အများကြီးတင်နေပါမယ်နောက်ပြီးတော့အဲဒီကားလဲကျွန်တော်အမြန်ဆုံးပြအောင်ကျွန်တော်အားတုံခွန်ဆိုင်စူးစမ်းနေပါတယ်ဘယ်ချိန်ထိလွမ်းနေရမှာလဲကိုဆိုင်ကြီးတဲ့မင်္ဂလာပါဆောင်းနေဖြူนี่อ่ะดายจี้ไปเปาะนะคนเนี่ยมาแทจี้เว้ยมันผุอยู่ตะมูตะมูอาภิ่นสัวแทบ่เนาะทีโลမျိုးอ่ําตะยะลงไปเลยสัวดาวตะแกโหวันตามีบาเลยอาจารย์โหทีมาตรุ๊ยเนี่ยตะคู่จีนสิบาเลยสัวทาละไปออกนะดิโหแค่นั้นมาไปทาละออกဖြုတ်ရတော့ပြင်မဆုံးပြင်မသေးရေဟုတ်တယ်ကျွန်တော်တို့အပြင်မှာဆုံနိုင်မှုတော့အများကြီးဟိုကျမကြီးတွေကောင်းအောင်ပို့ပြီးစူးစမ်းမယ်ပေါ့နော်တို့ပြင်မလည်းအပြင်နေရတော့တောက်လျှောက်ထွက်နေကြတယ်ဆိုတော့ဂီယူတော့ဆိုက်ရမယ်ဆိုက်ရမယ်ပေါ့နော်ကျွန်တော်လည်းလိုအဲ့ရင်တော့တွားနေရတော့မယ်ဒါပေမဲ့လိုအပ်တဲ့လိုအဲ့ရင်တော့လုံးဝမဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးလုတ်ပြီးတော့ပြင်ထွက်တာပေါ့နော်ဆိုတော့အတန်းနာထွက်ရမယ်ဆိုရင်ဟိုအပြင်ဟိုအလုပ်ကိစ္စနဲ့တွားရမယ်ဆိုရင်လည်းဂီယူဆိုင်ရတာပေါ့နော်အိမ်ထဲမှာပဲချိန်တိုင်းနေလို့ရတယ်မရဘူးဆိုတော့ yeah ဒေါင်းရင်မြန်လေးစောင့်နေပါတယ်ဒေါင်းရင်မြန်လေးကြရင်တော့မမုန်းကြပါနဲ့ဒေါင်းရင်မြန်ကတော့တကယ်အကောင်းဆုံးကတော့အကောင်းဆုံးတော့လုပ်နေပါတယ်เนี่ยเนี่ยซูยเองเนี่ยปะเนาะอ่ะสอเนเน่ไม่ป่วยเลยขึ้นนี่เหรอดิอภิมาอภิมายังเหล่มาแล้วอภิมายังสิ่งแกขึ้นนี่แล้วแท้ๆมายังโตบีเดียวไจ่กันอ่ะจ้ะเหรอดิเลิกอยู่อ่ะเนาะตึกอภิมายังเหล่มาတော့ก่อนเลยสอตะไล่สะซายเนี่ยตะนินาตาลีซะเนี่ยဟုတ်တယ်ตะนินาอ๋อဟုတ်တော့ပဲလာပြီးကြော်တရနေတနင်္လာနေ့မှာပြီးသွားတယ်တရရီတပေးကြီးဟုတ်တယ်နောက်ရက်တည်ကြလို့ရှိရင်တော့တတိအကုန်လုံးရနေရတော့မယ်ကျွန်တော်တို့ဒါပေမဲ့ထပ်ဆုံပါမယ်မြင်းနဲ့ဆုံနိုင်အောင်စူးစမ်းပါမယ်ဒေါင်းရင်မြတ်အတွက် ready ပါတဲ့အားပေးဖို့ဆိုတော့ကျွန်တော်အခုရှိုင်းမယ်ဆိုရင်တော့3လောက်ပိုင်းလောက်ဆိုတော့နောက်နှစ်ထဲမှာမှပြမယ်ပေါ့နော်ဒါပေမဲ့ဒီနှစ်ကတော့ကျွန်တော်တို့ဆရာနီရဲ့ဆရာနီနဲ့အဆိုင်နေအောင်ကတော့ကိုဗစ်ကာလမှာအချိန်တွေယူသွားယူပေါ့နော်ဆိုတော့ဒေါင်းရင်ပြန်နေရကိုနိုင်လင်းကတော့နောက်နှစ်မှာအချိန်ပြန်ယူပြရစီဘယ်တော့မှမမုန်းပါဘူးကဲ့မုန်းတော့မဟုတ်ပါတော့ဒါပေမဲ့ shine shine နဲ့ညီလေးအပွေးလေးလည်းချစ်တယ်အဲ့ထဲမှာငပွေးလေးတွေမကောင်းနည်းနည်းလေးသူကစိုးမှာနော်ဆိုတော့ချစ်နိုင်မှာမလားဟမ်တော့ကြောင့်ငပွေးလေးမလို့မချစ်တော့ဘူးဆိုပြောအောင်ပွေးလေးမှမချစ်တော့ဘူးဆိုရင်ခံစားရအောင်မယ်ဟ
ဟုတ်တယ်เนาะမိုးကောင်းရင်အိမ်မလဲလာရင်ကောင်းမယ်တမ်းမလဲပြီးလို့ရှိရင်ကိုယ်တငယ်ချင်းကားဆိုတော့လဲအားပေးရမှာပေါ့เนาะပြင်ဆက်လက်ရွာဆိုတော့တန်တာတန်တာမိုးအော်မလဲဘသူရားလဲလို့တတတီရေကိုနိုင်လင်းကိုခဲနဲ့ထုမယ်လေမလုပ်ပါနဲ့အေးကြောက်နေတာခဲနဲ့ထုခံမှာကိုနိုင်လင်းကလေကိုနိုင်လင်းကတယောက်ကြိုက်တယ်နောက်တယောက်ကြိုက်တယ်နောက်တယောက်လည်းထက်ကြိုက်တယ်အားလုံးချစ်နေဒုက္ခပဲဘယ်လိုလုပ်အောင်လဲလူစုလေးလည်းချစ်တယ်โอเคပါဆိုင်းနီအောင်လေးကတော့ဒါနှုတ်ဆက်ခဲ့ပြီပေါ့เนาะနောက်တစ်ခေါက်ဆိုတာကတော့အများကြီးကျွန်တော်တို့ဝေးသွားပါပြီဝေးသွားပြီဆိုတော့ဒုတိယတစ်ခေါက်ဆိုတာပဲကျေးဇူးတင်နေပြီပေါ့เนาะအဲ့တော့ဒါဆိုတော့နောက်ကြည့်ကြလို့ရှိရင်ပြောင်းပလီမှာပြန်ကြည့်လို့ရပါတော့ပြောင်းပလီ application မှာကျွန်တော်တို့ပြန်ပြီးတော့ဝင်ကြည့်လို့ရပါတယ်မခင်နေစီမခင်နေစီရဲ့ကိုကြီးကိုဒီဘက်ကနေကောင်းမထားလိုက်ああဘာကြီးだကိုနိုင်လေးကိုကြည့်ပြီးရောတဲ့ပွေးစိုးလေးပေါ့ဘာလဲပွေးပွေးမွေးစိုးပွေးစိုးလေးပေါ့ဟာပြီးကိုသားလေးကိုချစ်ပါဟုတ်တယ်ဖေးစုတင်ပါတယ်အစိတ်ကားလေးလည်းမျှော်နေတွေ့ကြုံရတာဗောတဲ့မိမ3ယောက်နေဟုတ်တယ်ဒီကြားထဲဒီရိုက်နေတဲ့အချိန်မှာအခုဆိုလို့ရှိရင်နည်းနည်းခေါင်းကြီးနေမိမ2ယောက်ဟောတယောက်လာတော့မယ်3ယောက်3ယောက်ကြားမှာနည်းတိုင်ပတ်နေအကောင်းဆုံးတော့လုပ်ပါမယ်အကောင်းဆုံးစူးစားပါမယ်ကိုနိုင်လင်းကအချစ်မှာဆရာကြီးဆိုတာဒါပေမဲ့သူတယောက်ပြီးတယောက်ပြောင်းသွားတယ်အကြောင်းပြချက်လေးတော့ရှိတာပေါ့နော်ဒါပေမဲ့တယောက်ကကောင်းနေတော့တယောက်ကကောင်းနေဆိုတာဒီလိုမျိုးဟိုအဲ့အိမ်တော်ကြီးမှာတာယာနေတော့လေကိုနိုင်လင်းကမပြောင်းဘူးပေါ့နော်ဒါမဲ့လေအဲဇလန်းသဘောရတော့ကာရက်တာရတော့သူကနောက်တစ်ယောက်တစ်ယောက်ကိုပြောင်းသွားတဲ့အကြောင်းရင်းလေးတော့ရှိရပါဘူးနော်နောက်ကတချင်းလည်းကောင်းတယ်စပိုးတင်လည်းကောင်းတယ်တဲ့အနီခင်ညိုညက်အာလှလိုက်တဲ့နာမည်ကပြောတာငါးကရှိပြီတဲ့ကျွန်တော်ဖုန်းထဲမှာဆိုလို့ရှိရင် top fan တွေပဲရဲ့ comment တွေပဲမြင်ရတယ်ပေါ့နော်အာဖုန်းလေးကိုကြည့်လို့ရှင်ဒီဘက်ဖုန်းမှာကြာတော့အကုန်လုံးမြင်ရတယ်ဆိုတော့ကျွန်တော်ဒီဘက်ကနေပြန်ပြီးတော့ကွန်မတ်တွေပြန်ဖတ်တာပေါ့နော်စသိမ့်မိုင်းလေးကြိုက်တယ် happy ending ဟုတ်တယ် happy ending ဖြစ်သွားတာလေးအရင်သဘောကျတာပေါ့နော်အဲ့တော့ကျွန်တော်အဲ့အခန်းလေးကိုဆိုလို့ရှင်လေဘယ်ချိန်မှကျွန်တော်ဘယ်နှခောက်ဝင်လို့ကြည့်ရကြိုင်လုံးလို့အစိတ်ကတော့ကျွန်တော်လုံတော့လုံမယ်ပေါ့နော်ဒါပေမဲ့အစိတ်ပြပြီဆိုလို့ရှင်လေဒီအခု live မှာကြည့်နေတဲ့အကုန်လုံးပေါ့နော်ကိုယ့်ရဲ့အာဘယ်လိုပြောရမလဲနေဒီမှာရုပ်ရှင်ုံဒီမှာအကုန်လုံးပြပြီးဆိုရင်တော့အပေးပါလို့ပြောချင်ပါတယ်မြန်မာစီကျေးဇူးတင်ပါတယ်အချစ်တွေအများကြီးနဲ့ပြန်တွေ့ရအောင်မယ်ကိုနိုင်လင်းကိုမျှော်နေပါပြီတဲ့ကျေးဇူးတင်ပါတယ်ကိုနိုင်လင်းမှာတော့ဟိုအရှိရပုံစံနေနဲ့မတူအောင်တော့မတူအောင်ဆိုတာထက်ဟိုလိုမျိုးဟိုစားစားရတော့ပိုကောင်းအောင်တော့စူးစမ်းနေပါတယ်စောစာခါဘောတဲ့အပီးနေရဲ့ကိုဦးတဲ့အကျေးဇူးတင်ပါတယ်မိမ3ယောက်မှာခလေးဗနယောက်ရလေအဲ့တော့မပြောပြသေးဘူးလေကျေးဇူးတင်ပါတယ်အောင်မြင်ပါစေအောင်မြင်ပါစေဆိုအများကြီးပဲကဘာစသိမ်းမိုင်းလေးဒီနေ့ကျွန်မစိန်တုံးပါတယ်ဘာလို့ပေါ်လိုက်ပြလားညီမလေးရတခြားညီမလေးရကောမက်တရနေရာကမှာတွေ့နေရလို့အဲ့ဒါဟိုလူကောမက်အောင်ပါလေတွေ့ဒီလူကောမက်အောင်ပါလေတွေ့အားကြောင့်စိန်တုံးအောင်ပျောက်သွားတာမန်ရွနွေဝင်အားပေးမယ်အင်းအောင်အားပေးပါအင်းရလူတွေအကုန်လုံးခေါ်ပြီးတော့စိတ်ကိုတွတ်ကြည့်ပါဒါမဲ့လူလုံးလုံးမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီနေ့အဲပြီးပြီဆိုတော့အထိမ်းမှတ်နေတော့ကျွန်တော်အနည်းဆုံးမ
န်တန်ဘယ်လောက်တော့ရှိပါလဲ10မိနစ်ပဲရှိသေးတယ်ကျွန်တော်အကြာကြီးပြောနေပြီထင်တာ I watch ကြော်လောက်တော့ပြောမယ်ပေါ့နော်အော်15မိနစ်ဖြစ်သွားပြီဆိုတော့ကျွန်တော်ဟောဒီနေ့အာဖျားလက်ရှိကိုအောင်မယ်ကျွန်တော်မနေ့ဖြန်တွက်လဲပြင်ဆင်အောင်ပဲပေါ့နော်ကိုကြိုက်တဲ့နှစ်ယောက်ကိုကျော်နဲ့နန်းဒေါင်းရင်မြဟုတ်တယ်အဲတငယ်ချင်းနှစ်ယောက်ဖြစ်တဲ့အတွက်ပို့ပြီးတော့လဲပို့အားဆိုင်နေရပေါ့ပို့အားဆိုင်တဲ့အတွက်ပို့မလင်းလေးတောင်းနဲ့ကြောက်လိုအပ်တာကြီးအကုန်လုံးပြောလို့ကောင်းတယ်ပေါ့နော်ဆိုတော့အခုချိန်မှာတော့ပို့ပြီးတော့အရင်ထပ်ပို့ပြီးနှစ်ဆအားဆိုင်နေပါတယ်ဒေါင်းရင်မြအောင်မတန်တာလဲအောင်မြင်ပါစေမင်္ဂလာပါကိုအောင်မြင်ပါစေ။အော်ကွန်မန့်တွေဒီမှာကြောက်အများကြီးပဲကြည့်ရတာ။လက်ပြန်ရိုက်ခွင့်အမှတ်တရကြီးရအောင်မယ်ဟုတ်ပါတယ်။မင်္ဂလာပါကိုတဲ့အောင်မြင်ပါစေကျေးဇူးတင်ပါတယ်။မိမ3ယောက်မှာဘယ်သူချစ်ဆုံးလဲဘယ်သူမှမချစ်ဘူးကိုချစ်ဆုံး။ဟိုကိုနိုင်လေးကိုပြောတာကိုနိုင်လေးကတ်စတင်ဝင်တော့ကိုနိုင်လေးကတ်စတင်ဝင်တော့အတွေ့အကြုံကရှိရကားရီလောက်အတွေ့အကြုံမင်းအာမရလာဘူးကျွန်တော်ကတ်စတင်ကကြတော့အဲ့ဒီကကျွန်တော်တယောက်ပဲဝင်လာရတာကျွန်တော်တယောက်တည်းပဲအဲချာမင်းကလေးတွေကတော့ပြောင်းတယ်ပေါ့နော်ဟာ heavy scene တွေကိုကျွန်တော်ဘယ်နှခေါက်ကျွန်တော်တယောက်တလဲစီဒီမင်းသမီးတွေပြောင်းပြီးတော့လောက်တာဆိုကျွန်တော်ဟိုဟာလောက်လောက်အောင်6ခေါက်9ခေါက်9ခေါက်10ခေါက်လောက်လောက်လိုက်အောင်နော်ကိုတယောက်တည်းနဲ့ဆိုတော့ဟိုဒေါင်းရီမြန်အမှတ်တရတော့တိတ်ပြီးဒေါင်းရီမြန်ကတ်စတင်မှာတော့အမှတ်တရမရှိဘူးလေ။ရိုက်ကွင်းအမှတ်တရတွေတော့အများကြီးပဲ။ရိုက်ကွင်းအမှတ်တရတွေကလောလောဆယ်ရိုက်နေတဲ့အချိန်မှာတော့အရန်ပျော်ဖို့ကောင်းတယ်။အဲစိတ်ချမ်းသာတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်။စိတ်ချမ်းသာတယ်ဒေါင်းရီမြန်မှာရိုက်ရတာ။အဲတော့ကားလေးကလည်းပို့ပြီးတော့ဟိုပို့ကောင်းလာမယ်လို့တော့ကျွန်တော်မျှော်လင့်နေပါတော့။အခုကားလေးကြီးလည်းပရိသတ်တွေကြိုက်တယ်။ဒီထက်ပို့ပြီးတော့ပို့ကောင်းလာမယ်လို့ကျွန်တော်မျှော်လင့်နေတယ်။ဘာလို့လဲဆိုတော့ကျွန်တော်ပို့ပြီးတော့လည်းအရင်လမိုင်းကန်နေလို့ပြောရမှာပေါ့နော်ကိုနိုင်လေးကဒါပေမဲ့အပြင်မှာတော့ကိုနိုင်လေးစိတ်ကိုတော့ထားလို့မရဘူးပေါ့နော်ကိုမအချစ်ရမ်းချစ်တယ်တော့များလို့မရအောင်ဟုတ်တယ်ပြီးပါပြီလို့စာတန်းထိုးတော့အရင်တစ်ခေါက်ကဆိုပို့တော်ဝမ်းနေသေးတယ်အမေပါစေအမားမိသားစုအားပေးနေပါတယ်မတင်းတင်းဆွေကျေးဇူးတင်ပါတယ်အနီဆိုရေကျေးဇူးတင်ပါတယ်မာလူမိသားစုအပင်အာမေမာစီအာမေမာစီအပင်နေကျေးဇူးတင်ပါတယ်တကယ်ကိုကျွန်တော်ရင်းနေရနေပေါ့နော်လှက်လှက်လေးလေးကျေးဇူးတင်လို့ကျွန်တော်ဒီနေ့မှာအမှန်တိုင်းပြောရင်ကျွန်တော်အနေနဲ့အလုံးရှုပ်နေရယ်အလုံးရှုပ်နေဆိုတော့ကျွန်တော်အဲခုနကကျွန်တော်တငယ်တန်းတော့ဆီယမောက်ကိုကျွန်တော်တော့ကရော့ရယ်ပေါ့နော်ကျွန်တော်ဒီတောင်တကုံမှာပဲနေရယ်ဆိုတော့ဆီယမောက်တော့ကရော့ရယ်ကရော့ပြီးတော့အာကျွန်တော်အမြန်ပြန်လာပါတော့ပြန်လာဆိုတော့အကြာကြီးတော့ဆရာမနဲ့အောင်စကားသေးချာမပြောလဲရဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီဘက်မှာလည်းဟိုဒီကျွန်တော်ရဲ့ဒါဒုတိယတစ်ခေါက်ပေါ့နော်ပြန်ပြရတဲ့အမှတ်တရလေးဖြစ်နေတဲ့အတွက်ပြောစရာလေးရှိနေပေါ့နော်အဲကြောင့်ကျွန်တော် live လုပ်နေလို့ပြန်လာပါဟုတ်တယ်လောလောဆယ် stress ကတော့ကျွန်တော်တို့ကအချိန်တိုင်းတော့တစ်ခါကြာတော့ရှိရပါတော့သို့ပေမဲ့ပြောအောင်နေရတာပေါ့နော်ဆိုတော့ဟိုအခုရိုက်နေတဲ့ဟာလေးကအရန်စိတ်ချမ်းသာနေတဲ့အတွက်စကားပေါ်မှာ 100% ပို့ပြီးတော့အဲ concentration ပို့ကောင်းတယ်ပေါ့နော် concentrate လုပ်နိုင်တယ်ဆိုတော့အာကိုနိုင်လင်းကိုကျွန်တော်အရန်ပထမကိုနိုင်လင်းကိုတိတ်ပြီးတော့ကျွန်တော်ဆက်ဆက်ချင်းရိုက်တဲ့အချိန်မှာအရန်မမျော်လေးဘူးပေါ့နော်ဒါပေမဲ့ရိုက်နေတဲ့ပို့ပြီးမျော်လင်းလာတယ်ပေါ့နော်မျော်လင်းလာတယ်ဒီကားလေးကိုနည်းနည်းခက်ဆိုးဆိုးလေးဖြစ်ပေမဲ့ဒါပေမဲ့ကျွန်တော်ရအောင်တော့အကောင်းဆုံးတော့လုပ်နေတယ်3ယောက်ကို3မျိုးချစ်ထားရကျွန်တော်ပုံစံ3မျိုးနဲ့ရအောင်ချစ်ထားရပေါ့နော်ဆိုတော့အဲကျွန်တော်တို့ပို့ပြီးအမှတ်တရဖြစ်လာမယ်လို့ကျွန်တော်ထင်တယ်3ယောက်ကိုပုံစံ3မျိုးချစ်ဖို့ကတော့မလွယ်ဘူးပေါ့နော်ပြင်မထားနဲ့နော်ပြင်မထားပါဘူးကြာကျွန်တော်အတက်နိုင်ဆုံးကဘရက်ပုံလေးရိုက်ပြီးရောပဲဖြစ်ဖြစ်အာကျွန်တော်ဗီဒီယိုကလစ်လေးလည်းကျွန်တော်အများကြီးတင်မှုရှိရပေါ့နော်ဆက်လုပ်ပြီးပါမယ်အဲ့ဒါလေးမက်စင်လေမက်တန်တာတန်တာမြင့်မနီလာယေစုတမာတယ်မချောစုကိုနေလင်းခန့်ယေစုတမာတယ်ဒေါင်းမလေးတာတာခန့်ပြီးချောတယ်ဘာလဲမသိပဲဟောသူငယ်တန်းကအဲအမက6မှာဟုတ်တယ်သူငယ်တန်းကျွန်တော်အမက6မှာတက်တာကျွန်တော်အိမ်နားမှာပဲ
အပိနေပါတယ်ကျေးဇူးပါမထက်တဲ့လာပြီးညလေးမှာပျော်ရွှင်ခဲ့ရပါတယ်ဟုတ်တယ်လာပြီးညလေးမှာအော်မနီကအာမနီကမဲပေါက်သွားတယ်မဲယူစနာကိုကျွန်တော်ပြီးရင်ဆက်သွယ်ပေးမယ်နော်ကျွန်တော်မှလည်းကျွန်တော်မနီကလည်းရရုပ်ချင်အလုံးရှုံနေတော့ဘာမှမလုပ်လိုက်ရဘူးပေါ့နော်ဒီနေ့လည်းအဲမနေ့ကလည်းအစောကြီးရှူတင်ပြန်ပြေးရဆိုတော့ကျွန်တော်မှအပြေးလွှားဖြစ်နေအခုကပြန်ရောက်တယ်အာရောက်တော့ထီဝင်ထိုးသေးရပေါ့နော်ထီဝင်ထိုးလိုက်သေးရအထီပေါ့ရင်တော့မနေ့ကထီပေါ့ရင်တော့ကျွန်တော်စောကြီးအကုန်လုံးနဲ့ကျွန်တော်အလူလုံးမယ်ပေါ့နော်စောကြီးအဖွဲလိုက်ကြီးပေါင်းပြီးတော့ဘယ်လိုမျိုးအလူကြီးကြီးဆိုဘယ်လိုမျိုးပေါ့အနောက်ကိုတက်နိုင်လို့ရှင်ကြောင်းနေပါကြီးဆောက်တာကြီးပါကြီးကျွန်တော်လှုပ်ချင်တယ်ပေါ့နော်ဆိုတော့ကျိုးစားပါအောင်မယ်မျက်နာမှာဟုတ်တယ်အမ watch mat တယ်လေဟုတ်တယ်အမ watch တီးတီးလေးဟိုကလေနေ့တိုင်း makeup ပြန်လိမ့်နေရတော့ shooting ပြန်